စင်ကာပူနိုင်ငံမှာအတိုက်ကပံကျွတ်သားနာကျင်ခြင်းအတွက်တိုက်ကပံအနည်းခါးနဲ့ပခုံးနာတာညာတက်တာတိုက်ကပံပလတ်စတာခေါင်းကပ်ရှင်အတွက်တိုက်ကပံအဖြစ်လူတန်းပေါင်းများစွာရဲ့ယုံကြည်မှုကိုရရှိနေပါတယ်နာကျင်ဟာနာဇံတိုက်ကပံဒီ16/25ရက်ကြာတော့ဒီကြားဖိတ်ဖို့တောင်းဆိုချက်တွေကြာကျွန်တော်တို့တပတ်ကုန်ပြီးတင်သွင်းတင်ပို့မှုကိုကြာကြီးကန့်တတ်ခဲ့တယ်အကန့်တနေတဲ့လို့မှာလေကုန်တယ်တွေကလည်းပြန်ဖွင့်ပြီပေါ့နော်ဒီကိုဗစ်ထိန်းနိုင်မှုဖြစ်တယ်ဖွင့်ပြီပေါ့တောင်းဆိုချက်တွေဖြစ်လာတယ်။နောက်ဖြစ်လာတဲ့အကြောင်းလေးကတော့ကျွန်တော်တင်ပြသလိုပဲကျွန်တော်ဒီထိုင်းနိုင်ငံသားတွေအတုံးမြန်မာနိုင်ငံသားချင်းမောင်းတွေအတုံးတွေ့ရဖြစ်တဲ့ကြောင့်ဒီဆန္ဒပြမှုတွေဖြစ်ပေါ်ပြီးတော့အဲ့လိုဆောင်ရည်နေမှာပဲဒီ16ရက်နေ့မှာဒီမဆောက်ဒေတာတွေမှာ9ဦးကိုတွေ့တယ်။အဲ့ဒီကိုတွေ့တဲ့အတွက်ဒါတပတ်ဒါညာကြီးကျွန်တော်ကုန်ပစ္စည်းတင်သွင်းတင်ပို့မှုကန့်တတ်ခဲ့တာဖြစ်ပါတယ်။ကတ်တက်ခဲ့ပြီးတော့ဒီထိနိုင်နေတဲ့တော့ကုန်တယ်ရဲ့တောင်းဆိုချက်ရပြန်ဖွင့်လာဖြစ်တယ်။တိုးတော်လေးပဲကျွန်တော်တို့ကဒီကုန်ပစ္စည်းတင်သွင်းတင်ပို့တဲ့အခါမှာကတ်တက်ချက်တွေအများကြီးပဲ။ကျွန်တော်တို့ဒီ dangerous cargo တွေကျွန်တော်တို့ကဲရတာခက်ခဲနေရှိတယ်။နောက်ကနေပူမခမ်းတဲ့ပစ္စည်းတွေကျွန်တော်တို့ပစ္စည်းတွေလည်းကျွန်တော်ကဲရခတ်တာတွေနောက်တစ်ခါကျွန်တော်မူးဆူမခမ်းတဲ့ပစ္စည်းတွေနောက်ကလေးတိုက်မခမ်းတဲ့ဟာတွေနောက် temperature နဲ့ထိရတဲ့ဟာတွေမှာခက်ခဲနေရှိပါတယ်။ဒါပေမဲ့ကျွန်တော်တို့ဘက်ကတော့ကျွန်တော်တို့ဒီကုန်ပစ္စည်းကဲတာနဲ့ပတ်သက်ရင် grain လိုအပ်တော့လည်းကျွန်တော်တို့အစီအစဉ်ပေးထားတယ်။နောက် fog lid တွေလိုအပ်တာအစီအစဉ်ပေးထားတယ်။နောက် lever ပေါ့။အားလုံးကျွန်တော်တို့အစီအစဉ်ပေးထားနိုင်တယ်။ဒါမဲ့ဆောက်ပတ်ချက်မှာတော့ကန့်သက်ချက်တွေအများကြီးပေါ့။ဒီနေ့26နေ့မနေ့တိုင်းဆန်တော်ကြီးမနေ့8:50တက်မှာပေါ့ပြည်။ဒီအမှတ်နဲ့ချစ်ကြီးတရားကုလွေးစုံဖွင့်လိုက်တယ်။ပြုံဝင်လှုပ်ထုံးလုံးကြီးနဲ့အညီပေါ့နော်။ဘူဘီကဘီရေးပေါ်ကလာကျမကြီးလုံချိုကြီးအခြားအထွေထွေရေးရလှုပ်ထုံးလို့မြည်နေကြီးဖွင့်လှစ်လိုက်တာဖြစ်တယ်။အဲ့လိုဖွင့်လှစ်လိုက်တဲ့ညနေရာမှာလေနှစ်ဖက်ထိုင်းရထိုင်းကုန်စီမြန်မာမြန်မာကုန်စီတွေကိုမိမိကုန်စီကိုမိမိအသက်ရှိနေတဲ့ကုန်တင်ကားတွေနဲ့တည်ဆောင်သွားလို့ရတယ်။အဲ့လိုတည်ဆောင်တဲ့နေရာမှာလေကုန်စီတွေကိုတည်ဖို့မရွှေ့ဆိုတဲ့ဒီကုန်တွေကုန်ချလုပ်ငန်းစဉ်တွေကိုလုပ်နိုင်အောင်လို့ဒီကုန်တွေကုန်ချလူငယ်ပေါ့မြန်မာလူငယ်တော်တော်များအောင်လေထားရှိတာတွေ့ရတယ်မြန်မာပဲချမ်းကပဲမြောက်ပြည်ဘက်ကပဲကုန်တွေကုန်ချအသိရှိတယ်လေအဲ့အသိရလူငယ်တွေကိုခေါ်ပြီးလုပ်တာအားလုံးကတော့ဖြစ်ချင်တယ်ဆိုတော့ကုန်တွေဘုတ်ကိုလုပ်နိုင်မှာပဲဆက်လုပ်ချင်တဲ့သဘောလေးတွေကျွန်တော်တို့အစလုံးလို့ရှိတယ်။အဲကျွန်တော်ကုန်တယ်မှုလုပ်နိုင်ရတဲ့အချိန်ကမှသူတို့လုပ်ချင်တာပေါ့ခင်ဗျာ။ဒီလိုမျိုးကျွန်တော်တို့ဒီကုန်စည်တင်သွင်းတင်ပို့မှုအခြေအနေလေးကတော့တော့လည်းကန့်သတ်ချက်တွေရမ်းများတာပေါ့ခက်ခဲနေအများကြီးဖြစ်တယ်။အဲတော့ကျွန်တော်ဆွေးနွေးတဲ့အခါမှာတော့ဖြစ်လဲဆိုတော့ဒီနှစ်ပတ်လောက်ပေါ့ဒီလိုမျိုးကုန်စည်တင်သွင်းတင်ပို့မှုလုပ်ကြည့်လိုက်မယ်။လုပ်ကြည့်လိုက်လို့ကျွန်တော်ဆက်ပြီးထိနိုင်တယ်။အဲကျွန်တော်တို့ကိုဗစ်ကိုထိန်းချုပ်နိုင်တယ်ဆိုရင်ဒါကျွန်တော်တို့ကုန်တယ်မှုလုပ်တယ်လို့ပေါ့ဒီဘက်ကကျွန်တော်တို့ဆီက trade zone နဲ့တစ်ဖက်ကကျွန်တော်တို့အစည်းအဝေးနဲ့ကုလောင်ချင်းချင်းကုတယ်မှုပြန်လုပ်နိုင်အောင်ပြန်ကြိုးစားကြမယ်ဆိုတဲ့အနေနဲ့ဆွမ်းကြတာဖြစ်ပါတယ်